အားလုံးပဲမင်္ဂလာပါရှင့်ကျမတို့နေ့ပြည့်ပြည့်ဝမှာဒီနေ့မလ30ရက်နေ့အတွက်ကမ္ဘာရှင်စကကိုကျမကတော့တုံးသက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီနေ့ရက်ကမ္ဘာရှင်အဖွဲ့စည်းကတော့ကျမတို့ 1990年ကျမတို့2000ဝင်းကျင်နဲ့ကျမတို့နှစ်ထောင်ဝင်းကျင်ကြမှာဒီရိတ်ပြေးနိုင်ပါတယ်အဒါတော့နည်းပညာပိုင်းရပါတော့အဒါဆိုကျမတို့ကတော့အဝယ်ကိုတော့ဒီရက်19900နာမှာအဝယ်လိုက်စီကျမတယ်အတူတော့ရေတူအနေနဲ့ပဲအမျက်ကိုဒီ19900ခွန်ချောက်ဝင်းကျင်မှာကျမတို့အမျက်သိန်းလို့ရပါတယ်အရန်ကိုတော့ကျမကဒီရက်ပေါ့နော်2000ဝင်းကျင်မှာကျမတို့အဝယ် အရောင်းလိုက်လို့ရတယ်ပေါ့နော်ကျမတို့နှစ်ထောင်ဝင်းကျင်မှာအရောင်းလိုက်လို့ရတယ်ဒီကိုကိုယ်စားဝင်းကျင်မှာကျမတို့အမျက်သိန်းလို့ရပါတယ်ဟုတ်ကဲ့ဒါကတော့နည်းပညာပိုင်းအရာပေါ်မှာမူတည်ပြီးတော့သုံးသပ်ထားတဲ့ဈေးကွက်သုံးသပ်ချက်ဖြစ်ပါတယ်ရှင်ဒီနေ့ညမှာဆိုလို့ရှိရင်လည်းကျမတို့ US နိုင်ငံရဲ့အရေးကြီးဒေတာတွေထွက်ဖို့ရှိတဲ့အတွက်ကြောင့်မလို့အရောင်းဝင်လုပ်တဲ့အခါမှာမိတ်ဆွ
အားလုံးကျေးဇူးတင်ပါတယ်။